ပါရှင်ကျမတို့ရဲ့ channel ကနေအားလုံးကိုကြည့်နေကြိုဆိုလိုက်ပါတယ်ဒီခေတ်တစ်ဆက်ပြီးသွားမယ့်သတင်းအကြောင်းအရတော့မန္တလေးပြည်ကြီးတော်ကမြို့နယ်အမရပူရမြို့နယ်နဲ့ပင်တယားမြို့ပေါ်တွင်ဘုံများပောက်ွယ်တဲ့သတင်းကိုတင်ဆက်ပေးပါမယ်မန္တလေးတိုင်းပြည်ကြီးတော်ကမြို့နယ်နဲ့အမရပူရမြို့နယ်တို့တွင်ယနေ့နံနက်ပိုင်းဘုံပောက်ွယ်ကြောင့်ဒေသပြည်သူများကပျော်ဆိုသည့်ယနေ့နိုမာလ20ရက်နေ့နဲ့
1961年6月16日，中国共产党政府宣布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 ，中国共产党政府
ဥပဒေရောမြရှိရနေရဘနာဘောက်ကွဲခဲ့ခြင်းဖြစ်ပြီးနေအိမ်များပင်တုံ့လောက်သွားကြောင်းထိခိုက်ပျက်စီးမှုအခြေအနေမတရားတဲ့ကြောင့်တရားသည်ဒီကနေ့ဘုံပေါက်ွယ်တဲ့အတန်ကအတော်ကျယ်တဲ့အိမ်မှာတုံ့လာတာအိမ်နဲ့နေရောမြို့ရဲကနေလာရင်ရွှေဥမင်ဖျားမဟုတ်ဦးအဝင်နေရာမှာလာဝကယုံတရားယုံဥပဒေရောတွေပတ်ပေါက်တာမှန်တကူရှာနေတဲ့သူတွေအုံနဲ့အတန်ကြားပြီးတော့ခေါင်းတွေပေါ်အမုံတွေအများကြီးချလာ
င်းဌာနထံသို့ပြောကြသည်အပင်နာစင်မှုအတွက်ကျေးဇူးတင်ပါတယ်ရှင်